မော်ဘီနယ်တဝမ်းမှာတော့မြို့ဝင်ကြီးကောက်ခတ်နေတဲ့ဂိတ်ပေါင်း18ဂိတ်ရှိနေပါတယ်အဲ့ဒီဂိတ်တွေကိုတော့မော်ဘီနယ်အစိုးရဖွဲ့ရဲ့ညွှန်ကြားချက်ကြောင့်ဧပြီ10ရက်နေ့ကနေ30ရက်နေ့ထိယာယီပိတ်သိမ်းလိုက်ပြီးဖြစ်တယ်လို့မော်ဘီနယ်စီဗင်သာရေးအဖွဲ့ဒုတိယအင်ဂျင်နီယာမှူးကြီးကပြောပါတယ်ဒါပေမဲ့ဒီနှစ်ကတော့ဒီ COVID-19 ကိစ္စနဲ့ပတ်သက်ပြီးတော့ပြည်내အစိုးရဖွဲ့ကလည်းဒီညွှန်ကြားချက်ထုတ်ပြီးတယ်ကျွန်တော်တို့ဒီဧပြီ10ရက်နေ့ကနေပြီးတော့ဧပြီလ30ရက်နေ့ထိကိုမြို့ဝင်ဘေးကောက်စခန်းတွေကိုပိတ်ထားပေးဖို့ဆိုပြီးတော့စာထွက်တဲ့တော့ကြောင့်မို့ကျွန်တော်တို့ဒီဧပြီ10ရက်နေ့ကနေပြီးတော့30ရက်နေ့ထိဘေးကောက်စခန်းတွေကိုမြို့ဝင်ဘေးကောက်စခန်းတွေပိတ်ပေးဖို့ဆိုပြီးတော့ကျွန်တော်တို့မြို့နယ်အားလုံးကိုစာထွက်ပြီးတော့ပိတ်ခိုင်းထားပေးဖြစ်တယ်ဒီမြို့ဝင်ကြီးကောက်ခတ်နေတဲ့ဂိတ်တွေဟာနှစ်စဉ်တင်းကြံကာလအတွင်းမှာသာပိတ်သိမ်းခဲ့တာဖြစ်ပြီးအခုနှစ်မှာတော့ဧပြီ30ရက်နေ့ထိယာယီပိတ်သိမ်းခဲ့တာပါဒါပဲမော်ဘယ်မြို့ရဲ့အဓိကဈေးနှစ်ဈေးဖြစ်တဲ့မြန်ရတနာဈေးနဲ့အမှတ်တဈေးကိုလည်းဧပြီ20ရက်နေ့ထိယာယီပိတ်သိမ်းထားပါတယ်။ဒီကတော့တချို့ဈေးတွေကတော့ဒီဥပမာမော်ဘယ်ဆိုလို့ရှိရင်ကျွန်တော်တို့အမှတ်တဈေးတို့ဘာတို့ကတော့တို့ဈေးသူဈေးသားတွေကိုတိုင်ကဒီဟိုတချို့ဟိုပုံမှန်ပိတ်နေကြပိတ်ရက်အပြင်ကိုတို့ကဟိုဈေးကိုကျွန်တော်ဒီဧပြီလ10ရက်နေ့ကနေစပြီးတော့တို့20ရက်နေ့ထိပိတ်ချင်ပါတယ်ဆိုပြီးတော့တို့တောင်းဆိုလာကြတာရှိတယ်ဈေးသူဈေးသားကိုတိုင်အဲ့လိုမျိုးကြတော့ကျွန်တော်တို့ကဈေးသူဈေးသားတွေကလည်းပိတ်ချင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကတော့ပိတ်ခွင့်ပြုတာပေးတယ်အခုလိုမော်လမြိုင်မြို့ရဲ့အဓိကဈေးနှဈေးကိုယာယီပိတ်သိမ်းထားပေမဲ့စီမင်သာရေးအဖွဲ့လက်အောက်စီကုန်သိန်းဈေးတွေကိုတော့ပိတ်ရမရှိဖွင့်လှစ်ထားပါတယ်မော်လမြိုင်လက်ရှိဟိုနေ့ဇလုံးကြီးတက်တာပြည့်ဆေးဖြန်းတာပြည့်ကျွန်တော်တို့ဒီခုဆေးကတော့၄ကတော့ဆေးရပြီ၄ကတော့ဆေးပိတ်ရမရှိဖွင့်လှစ်ထားတဲ့ကုန်သိန်းဈေးတွေအနေနဲ့ကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကြောင့်ဇီလာသူတွေကိုလက်ဆေးကြဖို့နဲ့လူစုလူဝေးမဖြစ်အောင်အရောင်းဝယ်ပြုလုပ်ကြဖို့မော်ဘီနယ်စီပင်သာရေးအဖွဲ့ကညွှန်ကြားထားပါတယ်ကျွန်တော်ဇော်လွင်ထွက်ပါ